ဒီကနေ့ဒီကနေ့ကတော့ကျွန်တော်တို့ဟိုရုံးက video conferencing မလုပ်ဖြစ်ပါဘူး။အခုခင်ဗျားတို့လည်းသိတယ်ဗျ internet မရဘူး။မရတဲ့ကြောင့် video conferencing မလုပ်ဖြစ်ဘူး။သို့တော့အစောပိုင်းမှာအဲ့ဒီရှင်းနေကိုယ်စားလှယ်စာကိစ္စနဲ့ပတ်သက်ပြီးတော့ရဲရနေပြီးတော့ခေါ်ပြီးတော့ပြောပါလေ။ဆိုနေတော့အဲ့ဒီကိစ္စကိုသွားကြပါလေ။သွားတဲ့အခါကျတော့ရဲကကျွန်တော်တို့ဒီတင်ထားတယ်ပေါ့လေ။နော်ဒေါက်ဆန်းကြည့်ကြည့်ဟိုဟိုအလုပ်ကိုလိုက်ပေးဖို့ဆိုပြီးတော့ဥဆောင်နေတယ်။ဟိုအလုပ်တွေဟိုစီစီကနေပြီးတော့ထောက်ခံပြီးတော့စီစီကနေပြီးတော့တာဝန်ပေးထားတဲ့ပုဂ္ဂိုလ်ဒီထဲမှာနော်။ကျွန်တော်ဥဆောင်ပြီးတော့ဟိုဥကြီးရချေတော်မင်းမင်းဆို၄ယောက်ပါမှာတော့။နောက်တစ်ခါဟိုရန်ကုန်ကလာတဲ့ရှေ့နေကြီးများပေါ့။အဲ့တော့အဲ့ဒီဟာဟိုဟာဒီဒီခဲကနေပြီးတော့ဥယူရချင်းတော်မင်းမင်းဆိုဒိုဝီကိုပဲဟိုဟာရှင်းနေကိုယ်စားတာတော်စားစုပြီးလက်မရအောင်စီစဉ်ပေးမယ်လို့ဟိုဟာပြောပါကြီးရအဲ့တော့အစော့ဟိုဟာကတော့တကယ်ကတော့ဟိုတော်စားစုကြီးကိုယ်တိုင်ကတွေ့ရှင်တယ်ဆိုတဲ့ရှင်းကြီးကဥချက်မောင်ဆိုဥကြည်ဝင်းကိုတွေ့ရှင်တယ်လို့ပြောထားတယ်အဲ့တော့တော်တော်အဲ့ဒါကိုမဖြစ်တဲ့အတွက်ကြောင့်ပထမတော့ကျွန်တော်တို့တော်မင်းဆိုကလူကြီးတွေပါအောင်ဟာဆိုပြီးပြောဒါမဲ့အခုတော့ဒေါ်မင်းမင်းဆိုရောဥယူရချင်းရောအရောက်ပါကိုယ်စလဲစာပေးလိုက်တယ်ဆိုတော့ဒါသူလက်မှတ်ထိုးဘူးအဲ့တော့လက်တလုံးမှာတော့ဒီအချက်ကြီးကိုစားပြုတယ်အချက်ကြီးကိုစားပြုတာဒီအချက်ကြီးအဲ့တော့လူငယ်ရှင်းတွေနှစ်ယောက်ကိုတော့ရဲရဆောင်ရွက်ပေးမယ်လို့ပြောတယ်ဒါမဲ့ကျန်တဲ့ဟိုဟာကစီးစီကနေပြီးတော့မှဟိုဟာလှုပ်ထားတဲ့ခန့်ထားတဲ့ရှင်းတွေကျွန်တော်အပါအဝင်ပေါ့နော်ရှင်းတွေကြီးကရှင်းအချင်းမှာကိုစလဲစာရဖို့ဆက်ပြီးတော့ဆောင်ရပါနော်။ဟုတ်ကဲ့ရှင်းတဲ့ချင်းရအောင်မလားလောက်။ရှင်းတဲ့က24ရက်နော်။အဲ့တော့အခုကပြောမယ်ဆိုရင်ဒီဟာကဥရချစ်ပါ။ဟုတ်ကဲ့ဒါကဒေါ်မင်းမင်းဆိုနော်။နောက်တစ်ခါဒီဟာကတော့ကျွန်တော်ကဒေါ်စာမာလာညွန့်ကဆရာဦးညာဝင်းရဲ့တပည့်အရင်းလက်ဖြစ်ပြီးတော့နော်။နမယရှင်းနေကြည့်ပါ။သူကိုကျွန်တော်ကအဆိုပြုထားပါတယ်။ကျွန်တော်လည်းတွဲလို့ဖို့ဆိုပြီးတာပေါ့။နောက်ပြီးတော့ရန်ကုန်ကဦးကြည့်ဘူး။အဲ့ဒီနေ့ရောက်ပါတော့ကျွန်တော်အပါဝင်300ပါတော့လူကြီး300ပါတော့အခုဒီစီစဉ်ပေးမယ်လို့ပြောရမှာပြောတယ်ဆရာမဒါကတော့ကျွန်တော်တို့ကတော့ဒါဒေါက်တာဆူယူကိုလည်းနာမည်သိထားပြီးပြီစီစီကလည်းပဲအဆိုပြုထားတာဆိုကျွန်တော်တို့ကရောက်ကိုရရပုံစံနဲ့ကျွန်တော်တို့သဘောထားနဲ့ဆက်သွားမှာဆရာအခုအချိန်လေးပေါ့နော်ဒီအခွင့်အချိန်လေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကိုယ်တလဲတွေလည်းဒီရှင်းနေဒီဥပဒေပညာရှင်တွေတွေ့ဆုံးဆွေးနွေးခွင့်မရသေးတဲ့အချိန်တွေပေါ်မှာဆရာဘာမှတ်ချက်ပေးနေပါလဲ။မှတ်ချက်ပေးမယ်ဆိုရင်တော့ဒါကဟိုကျွန်တော်တို့ကဟိုပါပဲတစ်ချက်ပဲ။ဟိုတကဘာလုံးအတိမတ်ပြုပြီးတော့ကျွန်တော်တို့နိုင်ငံကလည်း58ခုမြေတရာလက်မှတ်တိုးထားတဲ့ကုလသမဂ္ဂကုလသမဂ္ဂလူ့ပေးကြီးများဆရာမအတိလင်းပြောထားတဲ့လူတယောက်စွတ်စွဲခံရရင်သူကသူ့ရဲ့ဥပဒေအပါအခွင့်အရေးကိုရဖို့အတွက်အခွင့်အရေးရှိဖို့ရှိတယ်ဆိုတော့အဲ့ဒီအခွင့်အရေးတွေပေါ့ဗျာ။တရားမြတ်တမှုဆိုင်ရာအခွင့်အရေးတွေအယုတ်သိမ်းခံရတယ်ပြောကြပါဦး။